ချဖျားခဲ့ရတဲ့အရာတွေကိုချဖျားခြင်းလို့ဒီပွဲကိုနောက်တစ်ခေါက်ဟန်လေးပြန်ဝင်ပြိုင်တာပြီးတော့လည်းဝင်နာစုဆိုတာလိုချင်လို့လူတိုင်းကဝင်ပြိုင်တာဖြစ်တဲ့အတွက်ဟန်လေးလည်းလိုချင်ပါတယ်မာမာလေးပါရှင်လာပါရှင်ဘမာမာလေးပါရှင်အော်ပြန်ပွဲကောင်းပါအမကျတော့ပို့ပြီးတော့စီနီယာလေးဟန်လေးရောကလေးပဲရှိတယ်အဲ့တုန်းကဘာမှမသိမနာမလဲနဲ့အာမထထုံးကလုံးဝစီနီယာအကုန်လုံးသူတို့စီကနေတီးရမယ့်ယာရီအများကြီးရှိတယ်အခုဆိုမှမင်းသမီးအောင်လို့နော်ဟန်လေးရဲ့မွေးရဲ့ရှမ်းပြည်ဖြစ်တဲ့အဲဒီအမေရဲ့အမေကကျတော့တရုတ်ပြည်ရှမ်းပေါ့နော်အမေကိုစားပြုဖြစ်တယ်လို့ဟန်လေးကိုစားပြုတယ်လို့ပဲရှမ်းပြည်ရဲ့ဝတ်စုံကိုဟန်လေးကအရန်ချပြချင်တာပါစိတ်လှုပ်ရှားရပြလားအော်စိတ်ကတော့လှုပ်ရှားတယ်ဘာလို့လဲဆိုတော့မတင်ထားဘူးဟဲ့လေနာတော့နာနေအကုန်လုံးကအရလားလေဟိုကိုကကျတော့ရိုးပြီးတော့ပေါ့ပါပါဖြစ်နေတယ်လို့တော့မြင်မိမယ်အလုံးထဲမှာဟိုရန်ကုန်ကနှစ်ယောက်ပါလာတယ်ပါလာတော့ဟန်လေးကဂျင်းနဲ့ရရန်ကုန်ပါတော့ဖရတ်တော်ချုပ်ပြီးနေနေသေးတာတောင်ဖနှတ်ချုပ်ပြီးချေးလေးနဲ့ဒီလိုရက်နေသေးတော့ရန်ကုန်ကြောတချင်းတန်ရင်អော်ရတန်တိတ်မကြာရန်ကုန်ဆောက်ဆိုអော်ရဲ့ချိန်မှာဆောက်လားဟုတ်လားငါလားဆိုမှဟိုထွက်သွားရင်လည်းကိုမဟုတ်ရှက်စရာလေး1-day ပြန်လာမှဆိုလို့ဟုတ်လားလို့မေဟုတ်တယ်ဆိုမှဖနှတ်လေးကမှကုံညုံကြီးစီးဆွတ်လိုက်တာစပီကထွက်လာတယ်ရှေ့ဘောနော့တော့ fight ထဲကိုပါတော့ fight ထဲပါအောင်လဲဝမ်းသာပါတယ် fight ထဲပါနဲ့ညှော်နေပါပြီဒါပေမဲ့ကိုထက်လာတဲ့လူတွေရှိတော့ရစေခြင်းလေအဲသူတို့ပဲရမလို့မှန်းထားတယ်ဒါပေမဲ့ကိုဖြစ်သွားတဲ့အတွက်လည်းဝမ်းတာတယ်ပြီးတော့ဒီဇိုင်နာအတွက်အရင်ဝမ်းတာပါတယ်လို့ကို size sense မုန်းကိုလည်းအရင်ကျေစုတင်ပါတယ်လို့ဝတ်စုံလှလေးနဲ့သေးစိတ်အကောင်းဆုံးပြန်မှန်းခံပြီးဟန်လေးကိုစစ်မေးတဲ့အတွက်အရင်ကျေစုတင်ပါတယ်လို့ဒီဇိုင်နာဟုတ်တယ်ဟန်လေးရဲ့မွေးရဲ့ရှမ်းပြည်ဖြစ်တဲ့ဒီအမေရဲ့အမေကကျတော့တရုတ်ပြည်ရှမ်းပေါ့နော်အမေကိုစားပြုဖြစ်တယ်လို့ဟန်လေးကိုစားပြုတယ်လို့ပဲရှမ်းပြည်ရဲ့ဝတ်စုံကိုဟန်လေးကအရန်ချပြချင်နေတာပါအဲ့တော့ဒီတစ်ခါပြန်ပွဲပြန်ဝင်ပြန်ဆိုတာဟန်လေးပြောဖို့ပါတယ်မလုပ်ခဲ့ဘူးတဲ့အရာတွေမလုပ်လိုက်ရတဲ့အရာတွေကိုပြန်လုပ်ဖို့ရောက်လာတာဖြစ်တဲ့အတွက်ဒီလိုမျိုးချပြချင်တာဖြစ်တဲ့အတွက်ဒါလေးကိုချပြခွင့်ရတဲ့အတွက်ချပြခွင့်ရတာနဲ့တင်ကိုဟန်လေးကအရန်ချင်နေပြီဖြစ်ပါတယ်အခုလိုမျိုးစူရသွားတာဖြစ်တဲ့အတွက်လည်းအလုံးတိုက်တဲ့စုရတော့ဖြစ်တဲ့အတွက်ဘယ်လိုပြောမလဲရဲဝမ်းတာပါတယ်လို့ပဆိုင်နာအကုန်လုံးကုန်ကြခံပြီးတော့ဟန်လေးကိုအကုန်လုံးစပွန်ဆာပေးထားတာပါဟန်လေးဘက်ကတပြားတစ်ချက်မှမကုန်ကြဘဲနဲ့ဒီရန်ကုန်ထီကိုအင်ကြီးရတစုံလုံးရောက်လာတာဖြစ်ပါတယ်ဆိုတော့ဟိုလီရင်နဲ့အကြောင်းလည်းတငယ်ချင်းအကိုတယ်လာပေးတာဆိုတော့အကုန်လုံးဟာပစ္စည်းမကုန်ဘဲနဲ့ဟန်လေးစီကိုရောက်လာတာဒီဇိုင်နာအကုန်လုံးကောင်းစားခြေဆုံးနှစ်ကပ်ကအစဆင်ထားပေးတာဖြစ်ပါတယ်။အရင်ကြောက်တာပေါ့တာဝန်ရမ်းကြီးရလေနော်တာဝန်ရမ်းကြီးတယ်ဘောဆိုအငယ်လေးတွေထဲမှာလည်းအရန်တော်ပြီးအရန်ထက်မြက်တဲ့လူတွေအများကြီးရှိတယ်။အဲ့တော့ဘသူမဆိုဘသူပဲရသွားရသွားဟိုဝန်တာစွာလက်ခုပ်တီးပေးမယ်ချူဆူမယ်အဲဘယ်လိုကြောင့်မလဲဂုံပြုတ်မယ်အဲ့လိုမျိုးလေးစိတ်တော့မွေးထားပါတယ်ဟုတ်အဲ့လိုမျိုးတော့မသွေးမိပါဘူးဟိုဟန်လေးပြောသလိုပဲမလုပ်ခဲရတဲ့အရာတွေမလုပ်ဘူးခဲရတဲ့အဲမချဖျားခဲရတဲ့အရာတွေကိုချဖျားခြင်းလို့ဒီပွဲကိုနောက်တစ်ခေါက်ဟန်လေးပြန်ဝင်ပြိုင်တာပြီးော်လေဝင်နာစုဆိုတာလိုချင်လို့လူတိုင်းကဝင်ပြိုင်တာဖြစ်တဲ့အတွက်ဟန်လေးလည်းလိုချင်ပါတယ်အကောင်းဆုံးတော့ချပြမယ်ရှေ့မောင်နောက်မောင်ဆင်ရှင်ရှင်နောက်အကုန်လုံးပေါ်တော့အာနေရာရှူတောင်တိုင်းကပဲချစ်ချစ်ပေါ်တော့ဟိုအကောင်းဆုံးစူးစမ်းပြီးနေထိုင်ပါတယ်လို့ဟောပြန်ပွဲကောင်းပါအမကျတော့ပို့ပြီးတော့စီနီယာလေးဟန်လေးရောကလေးပဲရှိတယ်အဲ့တုန်းကဘာမှမသိမနာမလဲနဲ့အာမထထုံးကလုံးဝစီနီယာအကုန်လုံးသူတို့စီကနေတီးရမယ့်ယာရီအများကြီးရှိတယ်အခုဆိုမှမင်းသမီးတော်လို့နော်အများကြီးရှိပါတယ်ပြန်ခွဲကောင်းနေလဲအများကြီးရှိပါတယ်အငယ်ထဲရောအကြီးထဲရောကိုနဲ့ရွယ်တူရောအကုန်လုံးတော်တဲ့လူကဒီနေရာမှာလက်ကန်ရမှာဆိုတော့နောက်ဆုံးဘယ်သူပဲလက်ကန်လိုက်ကန်ပါအရင်တော်လို့လက်ကန်ရတယ်လို့ပဲအာမချီပွဲနွှဲတာတော့မဟုတ်ပါဘူးဘယ်လိုပြောမလဲကိုမလုပ်ခဲ့ရတဲ့ຢာလေးလောက်ကြချင်လို့ပြန်ရောက်လာတယ်လို့ပဲမြင်ပါရဲ့ကိုဟုတ်ကဲ့ချစ်တဲ့ပရိသတ်တွေအားလုံးအာကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်နှုတ်ဆက်ပါတယ်လို့ဟုတ်အပေးပါအောင်လို့